ပတ်ဆောင်လိမ့်မှန်လမ်းမှန်နဲ့ရရတဲ့နီလန်းတွေကိုမတင်ပေးဘူးဖြန်လမ်းမှန်တင်ပေးတယ်မင်းတို့ပင်မြောက်ပင်ပေးပြမဒီလိုပြည်သူလူထုစုလာလို့ရှင်ပတ်ဆံရိုင်းနေထုတ်လိုက်ငွေကြေးတွေရိုင်းနေထုတ်လိုက်နီးမှန်မှန်နဲ့လမ်းတွေကိုတောင်းပြီးတော့ပင်တရင်အဖြန်အမောက်တွေလုတ်ပြီးတော့ဆိုင်ဝါတရင်တွေအကုန်လုံးလွှင့်ပြီးတော့မင်းတို့မြန်မာနိုင်ငံကိုတစားစီအကုန်မင်းတို့ဖျက်ဆီးပလိုက်တဘောပေါက်လာအဲ့ဒီအလုပ်ကိုမင်းအောင်လာရဲ့လူယုံကိုယ်တိုင်လှုပ်လို့ငါတို့ကဒီအကြောင်းအရာတွေကိုဒီလိုချပြပေးတာအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမေအောင်လိုင်းရဲ့လူယုံကိုယ်တိုင်ဒီအလုပ်တွေလုပ်တယ်နာမည်တက်မပြောချင်လို့မင်းတို့ဖြန်လန်းနီးနေတယ်မင်းတို့တက်ခဲ့တာဖြန်လန်းနီးနေတယ်ပဲမင်းတို့လုပ်ခဲ့တာမင်းတို့ရာဇဝင်တမိုင်းကြောင့်မကောင်းလို့ဘယ်သူမှမင်းတို့ရာဇဝင်နောက်ကြောင့်ရာဇဝင်မကောင်းသေးမင်းတို့မြန်မာနိုင်ငံမှာရှေ့ကိုရောက်ဖို့မစင်စားနဲ့ဥဆောင်မှုကောင်းတဲ့နေရာကိုမင်းတို့မစင်စားနဲ့မင်းတို့စီဝိုင်းလုံးမယ်ဆိုလို့ရှိရင်လည်းမင်းတို့စစ်တပ်လောကတွေကထွက်လိုက်လေမင်းတို့စီဝိုင်းလုံးမယ်ဆိုလို့ရှိရင်လည်းစီဝိုင်းလုံးမယ်ဆိုရင်စစ်တပ်လောကထွက်လိုက်မရောက်လိုက်နိုင်ငံရေးလုံးမယ်ဆိုလို့ရှိရင်လည်းစစ်တပ်လောကထွက်လိုက်မင်းတို့တတ်မတော်ဘူးမင်းတို့အခုခူရောင်းလောက်ပြီးတော့မှလောက်တဲ့ခါမှာတတ်မတော်ကအခုဘာအဆင်မှမရှိတော့မြောင်းနဲ့အကုန်ရောက်ကုန်တတ်မတော်သားကြီးလည်းအကုန်လုံးမြောင်းနဲ့အကုန်လုံးထိုးကြီးခံလိုက်ရတယ်မင်းတို့အောက်ချီမှာရှိနေတဲ့တတ်မတော်သားအကြမ်းဖက်အဖွဲ့စည်းဖြစ်သွားတယ်တခါလဲမင်းတို့အောက်ချီမှာရှိနေတဲ့တပ်မတော်သားတွေကိုတိုင်းသားကြီးလည်းမယုံတော့အဲ့ဒါမှပြောနေအိန္ဒိနာချင်းနိုင်ငံတော်မယုံတော့အဲ့ဒါမှပြောနေကဘာတော်မယုံတော့ credit မရှိတော့လေအားကြောင့်စင်ကြီးတချို့လေးချင်တာတို့ဘာလို့ညာလို့ဆိုလို့ရှိရင်မင်းတို့မခေါ်တော့အဆင်မရှိတော့ဘူးတဘောပေါက်လာမသိဖြက်စီးပလိုက်ပါလေကြဘိုးကိုလိမ့်ပြအောင်ပြောတဲ့နေရာမှာဒီငနဲ့မှမမိဘူးတဲ့တနေ့တနေ့သူများမကောင်းကြောင်းကိုပြောနေတာတော့ဘာလို့ညာတော့ငါသူများမကောင်းကြောင်းပြောနေတာမဟုတ်ဘူးမင်းတို့မှမရှိတဲ့စိတ်ထားတွေဖြစ်တယ်ဒီစိတ်ထားတွေအားလုံးမင်းတို့တက်တွင်းထဲမှာနေတဲ့ကောင်းနေတက်မလို့ထဲမှာနေတဲ့ကောင်းနေမင်းတို့မပြောရဲဘူးမင်းတို့မပြောရဲတဲ့စကားကတော့ပြောတယ်အဲ့ဒါဘာဖြစ်လဲဒါမကောင်းကြောင်းမဟုတ်ဘူးနိုင်ငံတနိုင်ကိုငါတို့ကစနစ်ပြင်နေတာစနစ်တစ်ခုကိုချိန်နေတာမင်းတို့ငွေကြေးမှာဘလို့ကင်တွယ်ပြီးဖြည့်ရှင်းတယ်လဲအဲ့ဒါကိုငါတို့ကထောက်ပြနေတာမင်းတို့ကုန်စင်းတော့ဘလို့မျိုးကင်တွယ်ပြီးဖြည့်ရှင်းတယ်လဲမင်းတို့မဖြည့်ရှင်းနိုင်ဘူးကုန်စင်းတော့သဘောပေါက်လားအခုရွှေစည်းတွေတက်လာမယ်မင်းတို့ထုတ်လိုက်တဲ့ပတ်စံမှန်သမျှမင်းတို့လှုပ်လိုက်တဲ့ပတ်စံမှန်သမျှမင်းတို့စီကိုဘလို့မျိုးမင်းတို့အမျက်မြများရပြီးပြန်လာအောင်လုပ်မလဲဆိုတော့ပဲမင်းတို့ပြန်စဉ်းစားထားတာတော့ပါလားအခြေခံလူတန်းစားကိုနှိမ်ပြီးတော့မှပတ်စံရှာစားတာအောက်တန်းစားတွေပဲလုပ်တယ်အဲ့ကြောင့်မင်းတို့စကားစားတွေရှာသမျှပတ်စံတွေစီးပွားရေးတစမ်းမှအထင်မကြီးဘူးဘာဖြစ်လို့လဲတာအောက်တန်းကြတဲ့နီလန်းနဲ့မင်းတို့ပတ်စံရှာလို့တမာတမတ်နီလန်းလုံးဝမကြောက်ဘူးမင်းတို့မင်းတို့ရှာတဲ့ပတ်စံအောက်တန်းစားဆင်းရဲသားတွေရဲ့ဘဝတွေကိုနင်းပြီးရှာတဲ့ပတ်စံတွေအခြေခံလူတန်းစားတွေမပြေဝမစုံလင်တဲ့အခြေခံလူတန်းစားတွေရဲ့လဲမျိုးကိုတတ်နင်းပြီးရှာတဲ့ပတ်စံတွေကိုယွန်းနေပြီးတော့အဲ့ဒါလည်းပတ်စံလည်းမဟုတ်ဘူးအဲ့ဒါငွေမဲတွေမင်းတို့အခုရိုင်းနေထုတ်တဲ့ပတ်စံငွေမဲအမျိုးစားသဘောပေါက်လားတဘောပေါက်လားလက်နက်နဲ့ချင်းချောက်ပြီးမြန်မာနိုင်ငံကိုမင်းတို့တွေကအုပ်ချုပ်တာတိုင်းသားနေပြည်တော်တွေတော့မရတော့အခုမြေပြန့်ဒေသတော့မှအဲ့ဒီမြေပြန့်ဒေသတော့မှနေရဒေသတော်တော်များများမရတော့မင်းတို့လှုပ်လို့ရတဲ့အကန့်အသတ်ဘောင်လေးပဲကျန်တော့တယ်အဲ့ဒီဘောင်ထဲမှာမင်းတို့ရှင်းတန်းနေတာရန်ကုန်မှာမင်းတို့လှုပ်လို့ရမယ်ရန်ကုန်မှာမင်းတို့ငွေကြီးပြဿနာမင်းတို့ဖြန့်ထားတာဖြစ်တဲ့အကြောင်းရော့ရန်ကုန်ကိုမင်းတို့အခုဒီနေ့
wasi sayang wajah ni tarik, mui belau pun lain ba. La, pun, tadi belau le, sedih macam tadi dia. Minut belau di pun le, minut wasi ane tahu dah. Adi segu sawe sara ni apa ya yara le? Ha? Adi ye itu ni jalan sawe sara pasang apa ya yara? Kualiti makau ni pasang ni apa ya yara? Ye itu ni piwa ni minu tau de pasang ni apa ya yara? Adi sawe ka apa ya yara? Asal orang orang jamli dah mesti. Nau iuan lah. Tama bo ini ane minu guna lah. Adi sawe sara. Baluri yang ni jalan, balik lalu jalan, ha? Pakai asyik saya lalu mesu aku untuk dah nampi nu, ni mana mana tua mesu minu mata tau bu, pakai asyik saya so niro aku untuk dah, ni mana ni le kopi kaya apa, Thailand ni le kopi kaya apa? Tapi time macam ni deh, Julia terus aja lor, perlu lalu lagi lor. Alu lalu lalu ya, tido mah siapa yang kau pun bicara lagi, tido mah siapa, yo dia ni orang, bapa pasang macam ni awak jangan beli ni, adik dia juga pasang yang ni. Ah time yang ni deh cumi Maria, saya yang alu gua dapat lalu jalan, saya yang alu lalu dia kaca lor, jemah gue, sengah tengah lalu dia jalan awak no, sana tengah mah sengah tengah dia jalan. Lalu jalan, sengah tengah mo, ni mangui ni so, sengah tengah wenjang lau jalan. Aku pasi ni panjang ni so, ay wenjang lau tuan me. Ay tido mah terus dia, lalu pisi lili cionya rawo. Ha dah yang kau ni, santai ika, aku solo cie, ye no ha, tunggu aku sa aku zishora naya be, no, zishora wenwe lai bau tu, tuah komision auto ya ni lah. Wei tama luli komision alo, tuah ya ni lah. Tuah, thaya balu bina le so, terus thaya ni mule makabu. Ni mah bidu bida time dari bah, alon lulu lulu yar esenet ku tisau bida lai dek ajaro. Terus nanya tu aku hingu leh piao ne. Minu alon ni mah lama mesti beu. Ngalu atap ayang kau ni leh ku me. Minu awci aku nani leh ku ja. Ngalu atap ayang kau ni leh sa me. Minu awci aku kau ni leh sa ja. Jadi nama pihinan aku apa ye? Eh, mana mah pihinan aku, ngalama pihinan aku. Ayo, tren saya wadi ngadu tuan jam eh. No mai itu tren cila di tuan jam eh. Kepi le biar ngadu wadi saya wani pasal ni jangan itu jam. Ayo apa tu kah mana? Wenan ni tata lom la sama tu. Ayo time tu apa minu? Jala. Minu lojeng ku. Hau deh. Ajar wenan ni ku dah dah pasal. Babi lu pasal le. Minu ku ku atau aku ni nilai penyaku. Alu aci ni di pilih awam, meno ojo deh luri gawe pandi pilih. Ah, di abadi ali, tuap jom ni ne, di ojo deh abadi tuap jom ni ne, no, terus tuap si ayi lalu sih, mah, oh, nahtau nama aku. Ada apa? Ngalu lalu jenlu sih, hala, pasan tu kau lai awam, abadi bahama mandi u. Tu kau lai, tu kau lai, mah bau dingkai sama lai tu kau lai, lama satu ye aku ni malai tu kau lai. Ngah minu tempe ni abang no minu beni belu ni hari mana sahaja le sorang ngah pop jara. Tahu jani ni tim ni mana lagi uci video mah ngah dua pupi punya ya bawa le sura lau ni omeh. Mana ngah lagi punya ya iba mau minu lusa ni dah jatuh si ni abe sorang jop ya. Mida aku ni minu dua kau me, si aku ni minu dua kau me, lain aku ni minu dua kau me. Acehnya lewe ni bi minu pasang sahaja me. Ni mah bidu bidari bawa minu kaum upiah bi minu pasang syajam. Pen yang orang masih ni dia pasangan lanjau ni, minu zaitun lah. Sule ni nyawgla tolen lanjau ni minu zaitun me. Sule ni lainaya tolen lanjau ni minu zaitun me. Sule ni ho cawui mah ayam di tolen lanjau ni minu zaitun me. Sule ni tawjang tolen lanjau ni, sule ni ogan tolen lanjau ni, sule ni mobi tolen lanjau ni minu zaitun me. Malay. No, tiba mata ni dia dah ngah mah jual dah yang orang tu mulaong kau no me. No, mana siap bela, mana aku long siap bela, mak aku long alam, mana aku long zuk, aku long lupa. Elok, suizi di dalam.
ရွှေဆိုင်တွေကလည်းအခုတို့မြတ်တော့မယ်ဆိုတော့အဲ့ဒီလုံးချင်းမြမရွှေလာဝဲပါအဲငစားချပြီလေဟမ်အဲ့ဒီလုံးချင်းမြမရွှေလာဝဲဖို့တော့အခုငစားစချနေတာရွှေဆိုင်တွေကနော်ရွှေဆိုင်တွေကအကြောင်းမဲ့ရတနာဆိုင်တွေကအခုရွှေဆိုင်တွေကအကြောင်းမဲ့ရတနာဆိုင်တွေကဘာလို့လဲငစားချနေပြီကျွန်တော်တို့ရဲ့ရွှေဆိုင်လာဝဲနော်ကျွန်တော်တို့ရဲ့စိတ်ဆိုင်လာဝဲနော်ဒီမှာအိမ်တလုံးကစမဲ့ဖောက်ပေးမှာကားတစီဖောက်ပေးမှာဟိုဝါဖောက်ပေးမှာတရားဖောက်ပေးမှာဘာပဲဖြစ်ဖြစ်လေလူဆိုတော့ဘာပဲလုပ်လို့ပျော်တာပေါ့နော်တကယ်တော့မဟုတ်ဟိုကိုယ့်ကိုတည့်ရမလားစီမစုပ်ပဲနဲ့စီမစုပ်ပဲနဲ့ကြိတ်သွားတာဟုတ်ရပါလားဟိုကတနိုင်ငံလုံးစီမစုပ်ပဲနဲ့ကြိတ်ပြီလေတစ်မျိုးလုံးစီမစုပ်ပဲနဲ့ပြန်ကြိတ်တာလေးကြွယ်ရမှာဘာပဲဆိုတော့အကုန်လုံးကနောက်ကွယ်မှာဒီလိုလဝါချင်းရိုက်ထားပြီးသွားပြီလေအကုန်လုံးကလဝါချင်းရိုက်ထားပြီးသွားပြီအကုန်လုံးကလဝါချင်းရိုက်ပြီးတော့မှရွှေသေးကိုငါတို့ဒီလိုလုပ်မယ်ကုန်စင်းလုံးတွေကိုဒီလိုလုပ်မယ်အခုစီစဉ်ထားပြီးသားအလုံးစီစဉ်ထားပြီးတော့မှတို့ဝါစီကနေပတ်စံရိုက်ကြတယ်အကုန်လုံးကြတယ်အဲ့ဒါကြောင့်ပြောတာလူတန်းစားတစုကောင်းစားရေးပဲဒီကောင်တွေလုပ်တာသဘောပေါက်လားအခြေခံလူတန်းစားတွေတက်လုံးလာတာမတို့ဘူးတို့ဝင်လဲနည်းနည်းပဲအခုစကားစားနဲ့အာနာရှင်ရဲ့လက်အောက်မှာဝင်နှလုံးနေတဲ့ကောင်တွေကလေစားရလို့လှုပ်တာငါတို့ပါငါတို့ခူးဒီပဲတင်ပေးတာဝိုင်းဒီပဲတင်ပေးတာငါတို့လှုပ်မယ်ငါတို့လှုပ်မယ်ရတဲ့လားသာ3သိန်းဆိုလို့ရှိရင်ဟာလားဟိုအကြံဖန်နဲ့ဝိုင်းတဲ့ဟာကသိန်း30လောက်ရတယ်လေအဲ့တော့သူတို့လှုပ်ပြီပေါ့သူတို့လှုပ်ပြီပေါ့လာဝကဟာတွေဆိုပူဆိုးတယ်ခရိုင်မှုနဲ့စည်မနဲ့လင်မရလားလို့တော့ငါတို့ကမှတ်ရတယ်နော်အဲ့ဒါလာဝကစီမလားမသိဘူးကျွန်တော်ကိုယ်တိုင်ပြောတာရည်ရသေးလားဒါကျွန်တော်ကလေငငယ်တော့အရန်ရက်တာအဲ့လာဝကယုံပါကိုကလေကိုကနီးမနားမနဲ့ပဲလုံမယ်ဘာမှလုံနေနဲ့သွားဟိုတခုခုဆိုလို့ရှင်ဟိုရဲစကန်ထောက်ကဆာဆိုလဲကိုလုံပေးလိုက်တယ်ရက်ကွက်ထောက်ကဆာဆိုလဲကိုလုံပေးလိုက်တယ်ပတ်စံဘယ်တော့မှမပေးဘူးကျွန်တော်ကကျင်ငငယ်နဲ့ပတ်စံပေးသွားစီမလေသွားသွား तू မရလို့လေသွားနေရက်ကွက်ထောက်ကသာတချို့ရက်ကွက်ထောက်ကသာယူစရာမလိုဘူးဈေးမောက်ပတ်စံပေးလိုက်တာနဲ့ဈေးမတော့သူကြည့်လို့ပေးတယ်လေရဲစကန်ထောက်ကသာလဲပတ်စံပေးလိုက်ဈေးမောက်ပတ်စံပေးလိုက်သူကြည့်လို့ပေးတယ်လေကိုကပတ်စံပေးဖို့မရှိဘူးနီးမန်လမ်းမနဲ့ပဲလုံမယ်နီးမန်လမ်းမနဲ့ပဲလုံမယ်ဆိုတော့ရက်ကွက်ထောက်ကသာလဲသွားယူတာပဲစပိန်လေးနေပြီးသွားယူတာပဲဟလာရဲစကန်ထောက်ကသာနဲ့ကိုစပိန်လေးနေပြီးသွားယူတာပဲ तू ကလေ lesson တစ်မျိုးပြီးတစ်မျိုးကိုရိုက်တယ်တိလားအကောလုံးဒါဒါဒါလို့အဲ့ဒါဒါလေးယူခဲ့ပါလို့သူပြောလိုက်ရင်ပြီးတာပဲမဟုတ်ဘူးကိုလေရမလားလို့ညစ်တာပေါ့ကိုကလည်းလုံးဝအောင်မပေးတာတွားယူတာစိတ်ရှိတယ်နော်ကိုစိတ်ရှိတယ်တွားယူတယ်အကောလုံးလည်းရလဲရပြနောက်ဆုံးကြတော့မှ तू ကသူကသူ့ရဲ့စိတ်ထဲမှာတနာသွားလားဘာလာတော့မသိဘူးနင်းနဲ့ပါဇက်ပိတ်တိတ်နေတော့တဲ့ငါစီမံနဲ့အကွက်တီထဲမှာပဲနေတဲ့နော်ဒီမှတ်ပုတ်တင်ထုတ်ပြီးတဲ့လာဝကမှုနဲ့ငါတို့တွေကလင်မြားလို့နေတာတဲ့အဲတဲ့လားငါတို့ကလင်မြားလို့နေတာတဲ့နော်အဲ့တော့ဟိုသူလည်းတနာဝါတာပေါ့နော်ကိုကတော့အစ်စီပဲသူလိုချင်တဲ့အချက်လက်တွေအကုန်လုပ်ပေးရလေဘာမှသူဘာမှလက်လက်မထိုးဘူးဆိုတော့နောက်ဆုံးတော့ကိုရီးယားအစ်စီဖြစ်သွားတယ်ဒါပဲခပဲလို့လာကတော့တချို့ကကြတော့အဲ့ဒီမပုတ်တင်နေပါကြီးလာထုတ်လို့ရှင်အရန်ကြာလို့အမြင်ကတ်လို့တိလားရော့စီးမတော့အချင်းထုတ်လေးစားအဲကိုကမသိအချင်းတော့ဘာဖြစ်လို့ပြေးတာလဲအာအန်ဒီဆိုအရင်ချင်းလုံးလုံးငါအရင်အချင်းတော့ပြေးတာလဲအရင်ချင်းလုံးလုံးတဲ့ကြည့်မရလို့ငါချင်းတော့သူရှိရတော့ငါပြုံးတာဗောတဲ့ဒါပေမဲ့ငါသူ့အရင်ချင်းကြီးကြည့်မရလို့ငါပြေးတာကြီးတဲ့သွားရောအဲ့ဒီအချင်းတော့နော်ချင်းလုံးလုံးတဲ့သူရှိမှတော့ပြုံးတာဗောဇတုရိမျိုးတိတ်နော်โอ้โอ้အပြင်းလာထွက်ကြည့်ပါလားပါးကြီးပဲရိုက်ကြမဲ့သူတန်းစီနေတာသူတို့ကလည်းသူတို့ရဲ့ခုံနဲ့သူတို့ရဲ့နေရာနဲ့သူတို့ရဲ့ဘဘကြီးဘဘတွေကနေပြီးတော့မှဒါမျိုးခွင်းနေဖန်တီးပေးထားတဲ့အခါကျတော့သူတို့ခုံသူတို့အရှိအကြောင်းခွင်းဆိုတာသူတို့ရဲ့အတိုင်းဝိုင်းနဲ့လာတာခွင်းဆိုတဲ့စကားလုံးကဘယ်ကလာလဲအာနာရှင်နဲ့ခရိုနီတွေရဲ့အတိုင်းဝိုင်းနဲ့လာတဲ့စကားလုံးခွင်းငါတို့ခွင်းနဲ့ဝင်လာကြည့်ငါတို့ခွင်းနဲ့ဝင်လာကြည့်ကျွန်တော်တို့ပြည်သူလူထုမှာခွင်လည်းမရှိဘူး၊ခွက်လည်းမရှိဘူး၊ခင်းရလည်းမရှိဘူးကျွန်တော်တို့ပြည်သူလူတာနော်
ကျွန်တော်တို့ပြည်သူလူထုမှာကိုင်းစရာခွင့်လည်းမရှိဘူးခွင့်လည်းမရှိဘူးကြက်လည်းမကြက်တော့ဘူးပြည်သူဆိုတာတဘာဝအတိုင်းပဲရှင်သန်တတ်တာဖြွင်းဖြူတယ်မဲမဲတယ်ကြိုက်ကြိုက်တယ်မကြိုက်မကြိုက်ဘူးချွင်ချိုတယ်ခိုင်းခါတယ်ဒါပဲအစ်စီပဲပြည်သူလူထုကလုံးဝတဘာဝတယ်သူတို့ကြတော့အဲ့လိုမျိုးမဟုတ်ဘူးသူတို့မှာဘာပညာဘာပညာတွေသူတို့ကသင်ပေးတတ်လဲသိလားအယမ်းမယိုးသားနဲ့တော့တဲ့အယံမျိုးသားနဲ့တဲ့အဲ့ဒါသူတို့အတိုင်းဝိုင်းကြားရလာတဲ့စကားသူတို့အတိုင်းဝိုင်းကြားတဲ့သူတို့ဝင်နှန်းလောကတွေသူတို့စကားစဝင်နှန်းလောကတွေကနေလာတဲ့စကားပါလေမယိုးသားနဲ့အယံမယိုးသားနဲ့အဲ့ကြောင့်ကျွန်တော်ပြောတဲ့ဘူကျော်အောက်ဆန်းရှင်အကုန်လုံးနေရင်ရွယ်ပါးတွေအကုန်လုံးဖျက်ရိုက်ပြင်မှာဘူကျော်အောက်ဆန်းဘူကျော်အောက်ဆန်းရဲ့တာမိုင်းနဲ့ history ပြန်ကြည့်လိုက်သူအိမ်ရနေပြီးတော့မှပတ်စံအပူပေးနေတော့မကြိုက်ဘူးသူတောင်းရင်တောင်းတဲ့အတိုင်းပဲပေးအဖေရဲ့ဒီပတ်စံဘာဖြစ်လို့အပူပေးတာလဲဘူကျော်ဆန်းပြန် complaint ပြန်တက်လာလေကျောင်းအော်တော့ဘာဖြစ်လို့ကျွန်တော်အမေအဖေကျွန်တော်တောင်းတဲ့ဒီလောက်ပဲတောင်းတာဘာဖြစ်လို့အပူထည့်ပေးတာလဲတို့ဘာလို့ညာတို့အဲ့လိုမျိုးဘူကျော်ဆန်း complaint ပြန်တက်တယ်ဒါဆိုဒီလောက်ပဲဒီအနေဒါဆိုဒီလောက်ပဲအဲ့ဒါတွေအားလုံးကကျွန်တော်တို့တွေကနောက်လာနောက်သားမျိုးဆက်တစ်တွေအနာဂတ်အတွက်ကဘာကြီးတော်မှတကယ်အတူယူလို့ရတဲ့စိတ်ထားကောင်းနေဒါပေမဲ့ခမရတို့တန်းရွှေရတန်းရွှေခေလက်ခက်ကနေစပြီးတော့မှအဲ့ကျန်ကိုင်းနဲ့ဖုန်မီးအသင်းတွေတောက်ချောက်ပေါက်ဖော်တွေနဲ့ဟိုအားတွေရှောက်ဆက်ဒီအားတွေရှောက်ဆက်နောက်ဆုံးအဲ့ဒီကိုချင်းတရားကောင်းနေအားလုံးမြန်မာပြည်မှာပျောက်ွယ်သွားခွန်ရိုက်တတ်တဲ့နေတွေရိုက်စားလုတ်တတ်တဲ့နေတွေဟမ်ခမရတို့ KTV တို့မှာဆက်တို့ဘယ်ကနေဝင်လာတာလဲအကောကြီးနဲ့ပေါက်ဖို့ဆက်ပြီးတဲ့နောက်ပိုင်းမှာခင်ဗျားတို့ဒီလုပ်ငန်းတွေမြန်မာနိုင်ငံမှာမကြောက်ဆက်ဘူးကြားလာဘူးလာကြတယ်။ဒါတွေပဲဖြစ်လာကြ